မျိုးသားဒီမိုကရေစီဖွဲ့ချုပ် NLD ပါတီကိုကိုးစားပြုပြီးပြောဆိုနိုင်သူမှာပါတီဥက္ကဋ္ဌနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်တာဆန်းစုကြည်နဲ့ဘ ഹു အလုပ်ကော်မတီကသူတွေပဲရှိတာကြောင့်အဲ့ဒီသူတွေမဟုတ်ဘူးဆိုရင်ပါတီကိုကိုးစားပြုတဲ့တွဲဆောင်မှုမဟုတ်ဘူးလို့ဘ ഹു အလုပ်ကော်မတီဝင်ဦးကျော်ထွေးက GPP ကိုပြောပါတယ်နိုင်ငံတကာဖွဲ့စည်းတွေအနေနဲ့ NLD ရဲ့သဘောထားကိုသိချင်ရင်စစ်ကောင်စီရဲ့ခွင့်ပြုချက်ယူပြီးမှတွဲဖို့မလိုဘူးလို့လည်းဘ ഹു အလုပ်ကော်မတီအဖွဲ့ဝင်ဦးကျော်ထွေးကပြောပါတယ်ကြာခေမြန်မာနိုင်ငံကိုရရှိလာမဲ့အာဆီယံ2တက်တမန်ရဲ့ခီးစင်မှာမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီဝင်တွေနဲ့တွေ့ခွင့်ပြုမယ်လို့အာနာတိုင်းစစ်ကောင်စာဘုချုပ်မူကြီးမင်းအောင်မိုင်ကအာဆီယံလက်ကျဥက္ကဋ္ဌကမ္ဘောဒီးယားမူကြီးချုပ်ဟွန်ဆန်နဲ့ဇန်နဝါရီ26ရက်ကလွတ်တဘောအွန်လိုင်းကတွေ့ဆုံချိန်မှာခတိပေးခဲ့တယ်လို့ကမ္ဘောဒီးယားမူကြီးချုပ်ယုံယာရှိရဲ့ပြောစကားကိုကိုးကားပြီးနိုင်ငံတကာသတင်းဌာနတွေကရေးသားကြပါတယ်။အာနာတိုင်းစစ်ကောင်စီဟာ NLD ပါတီဥက္ကဋ္ဌနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်တာဆန်းစုကြည်နဲ့နိုင်ငံတော်သမ္မတဝင်းမြင့်အပါအဝင်ပါတီထိပ်ပိုင်ကောင်ဆောင်တွေကိုဖမ်းဆီးထားတာကြောင့်အာဆီယံ2တက်တမန်ကိုဘယ် NLD ပါတီဝင်တွေနဲ့တွဲဆုံွေးပေးမလဲဆိုတာပါဝင်အာဆီယံ2တက်တမန်မြန်မာနိုင်ငံကိုဘယ်နည်းရောက်လာမလဲဆိုတာကိုအခုချိန်ထိစစ်ကောင်စီဘက်ကသတင်းထုတ်ပြန်ထားခြင်းမရှိသေးပါဘူးနိုင်ငံတကာအဖွဲ့အစည်းကတာဝန်ရှိသူတွေကိုလက်ခံတွဲဆုံပြီးပါတီကိုစားပြုပြောဆိုနိုင်သူမှာပါတီဥက္ကဋ္ဌနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်နဲ့ပါတီဘိုလ်လုံးမှုဆောင်ဖွဲ့ကတာဝန်ပေးထားတဲ့ဘိုလ်လုံးကော်မတီပဲရှိပြီးလက်ရှိအချိန်ထိတော့နိုင်ငံတကာအဖွဲ့အစည်းတာဝန်ရှိသူတွေကိုတွေ့ဆုံဖို့ဆက်သွယ်လာတာမရှိသေးဘူးလို့အဲ့ဒီကော်မတီအဖွဲ့ဝင်ဦးကျော်ထွေးက GPP ကိုပြောပါရယ် NLD ပါတီဥက္ကဋ္ဌပါဝင်အလုံးမှုဆောင်အားလုံးလွတ်လပ်စွာစုံညီစည်းဝေးကျင်းပနိုင်ခြင်းမရှိခင်အချိန်ထိအဖွဲ့ချုပ်ရဲ့အခြေခံမူဝါဒတွေ2020ရွေးကောက်ပွဲကြီးညာစာတမ်းပါအချက်တွေပြည်တွင်းပြပပါတီချင်းဆက်ဆံရေးတွေကိုဆောင်ရွက်နိုင်ဖို့ဘ ഹു အလုံးမှုဆောင်အဖွဲ့ကအဲ့ဒီကော်မတီကိုတာဝန်ပေးအပ်ခဲ့တာဖြစ်ပါတယ် NLD ပါတီဘ ഹു အလုံးကော်မတီမှာပါတီဘ ഹു အလုံးမှုဆောင်တွေဖြစ်ကြတဲ့ဦးအောင်ကြည်ညွန့်ဦးတည်ချုပ်ဦးအရင်ဘ ഹു အလုံးမှုဆောင်ဒေါက်တာခင်ဆောင်ဦးစည်းကော်မတီအဖွဲ့ဝင်တွေဖြစ်တဲ့ဦးထွန်းမြင့်ဦးကျော်ထွေးနဲ့ဦးဝင်းအောင်တို့ပါဝင်ပါတယ်ရှင်